ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အတညူးစ်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးခြင်းနဲ့သတင်းကြောင်းရာကတော့ရန်ကုန်တွင်လျှက်စစ်မီတာကမပေးဆောင်သူတွေကိုတရားစွဲမယ်လို့စပို့မန္တလေးမှာလည်းမီတာဆောင်ထားတဲ့သူတွေကိုမီတာကျွေးချက်နေရှိတယ်လို့ချင်းချောက်ကမတရားငွေတောင်းဆိုတဲ့သတင်းရှေးမြို့နယ်မှာစစ်တပ်သတင်းပေးလို့တတ်မှတ်ခံရသူရှေးဘလူအဖွဲ့ကနေပြစ်ခတ်ရှင်းလင်းပြီးတော့အပြန်လမ်းမှာလဲစစ်တပ်နဲ့တိုက်ပွဲဖြစ်ဆွေးတဲ့တဲ့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ရဲ့အမှုတစ်ချုပ်အထူးယူကန်တက်မယ်ဆိုတဲ့တဲ့ပခုတ်ကူခရိုင်တရဲ30ကလက်နက်ဝယ်ယူဖို့အတွက်ပြီးချေထားတဲ့ငွေကြေးကိစ္စသိရှိခြင်းမရှိလို့ဘူးစလုံးညှင်းဆုပ်ဆွေးတဲ့တဲ့ကြောင်းရာတွေကိုသိဆက်ပေးခြင်းပါတယ်ရှင်ပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe ပြလုပ်ပြီးတော့ video သစ်သစ်တင်တာသိရှိစေနိုင်ဖို့ဘီနာက notify လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်သတင်းကြောင်းရာလေးကိုစတင်လိုက်ရအောင်။ဆရာနာသိမှုကြောင့်လျှက်စစ်မီတာကပေးဆောင်ထားခြင်းမရှိတဲ့သူတွေကိုမြို့နယ်လျှက်စစ်မှန်တွေဂျာယုံကတရားစွဲမယ်လို့ချင်းချောက်စာတွေပေးဖို့လျှက်ရှိကြောင်းသိရပါဗျ။ရှင်ကုန်တိုင်းအတွင်းမှာပြည်သူတွေဤငွေကြေးနဲ့တက်ဆင်ထားတဲ့မီတာတွေမြို့နယ်လက်စစ်ရုံးကနေဖြုတ်သွင်းပြီးရတဲ့မီတာကားတွေကိုလည်းရောက်ပြီးတော့ပေးဆောင်ခြင်းမရှိသေးသောအကြောင်းပြချက်နဲ့မြို့နယ်လက်စစ်မန်နေဂျာရုံးကနေရှင်ကုန်လက်စစ်တအားပေးကော်ပိုရေးရှင်းရဲ့လုံထုံးလုံနေတဲ့အညီတရားစွဲမယ်ဆိုပြီးအကြောင်းကြားစာပေးပို့လာကြောင်းသိရပါတယ်။မီတာပုံးတွေဖြုတ်သိမ်းထားရကြပြီ။အခုကလည်းကြံအကျဉ်းပေးလို့ဆိုပြီးတရားစွဲမယ်ဆိုတဲ့စာရီထပ်ပို့တယ်။မီတာစာနဲ့လာပေးတယ်လက်မှတ်ထိုးခိုင်းတယ်တရားစွဲမယ်ဆိုတဲ့စာအတိကိုလာပို့တာပါ EBC ကဝန်ထမ်းကလာပို့တာရဲဝတ်တွေနဲ့လို့လှိုင်းမြို့နယ်ပြည်သူဝန်ထမ်းတို့ကပြောပါရယ်။မြို့နယ်လျှက်စစ်မန်နေဂျာရုံးကတရားစွဲထားတဲ့ချင်းချောက်စာရီကိုပေးပို့တော့လဲမြေတိဥပဒေနဲ့အရေးယူမြေကိုတော့ဖော်ပြခြင်းမရှိကြောင်းသိရပါရယ်။လာကျမန္တလေးတိုင်းမြို့နယ်လျှက်စစ်ရုံးတွေကလျှက်စစ်မီတာကားတွေကိုမှန်းဆပြီးတော့ပုံမှန်ကောက်ခံနေကြောင်းသိရှိရပါတယ်။အရင်ကဒီလောက်မီးတွေပြတ်နေတာမီတာကားတွေကတက်ပြီးတော့တက်တယ်။အရင်က2000လောက်ဆောင်ရတာအခုမီးတွေပြတ်တာတော့9000ဆောင်ခိုင်းနေတယ်။သွားပြောရလဲဘာမှလုံးမပေးဘူး။မီတာမဆောင်ရင်မီတာဘုံကိုဖြုတ်မယ်ပြောတယ်။ဖက်ထားတဲ့ unit တွေကတလွဲတွေကြီးပဲလို့အမရဘူရာမြို့နယ်ကပြည်သူတို့ကပြောပါတယ်ထွက်ပြေးခင်းနှများစွာကလည်းမီတာဆောင်ထားပြီးသားလျှက်စစ်မီတာတွေကြီးကျန်ရှိရလို့ဆိုကရုံးတို့ခေါယူညှိနှိုင်းခံ၍ကြီးကျန်ဆောင်စရာမလိုပဲညှိနှိုင်းခြင်းနဲ့အကျွေးစင်းတွေကိုပယ်ဖြတ်ပေးမယ်လို့လည်းမတရားငွေကြေးကောက်ခံရတဲ့သူကနေပြောပါတယ်အရှင်သုံးနှစ်ကမီတာဆောင်ထားပြီးသားတွေအကျွေးကျန်နေဆိုပြီးလာတောင်းနေရုံးမှလာညှိပါဆိုပြီးလို့တွေညှိနှိုင်းခြင်းသဘောတွေ့တော့မီတာကအကျွေးလို့ရင်ဆင်းပြောက်ပေးမယ်ဆိုပြီးပြောတယ်ကိုမှကြီးကျန်မရှိပဲအဲ့လိုလို့စားခံနေရတာဘယ်သူမှလည်းတန်လို့မရဘူးလို့လုပ်ငန်းရှင်တို့ကပြောကြားခဲ့ပါတယ်။နောက်ထပ်တင်ဆက်ပေးချင်တာကတော့ရေမြို့နယ်မှာစစ်တပ်သတင်းပေးလို့တတ်မှတ်ခံထားရသူကိုရေဘလူးဖွဲ့ကပြစ်ခတ်ရှင်လဲအပြန်လန်းလမ်းမှာလဲစစ်တပ်နဲ့တိုက်ပွဲဖြစ်ဆွေးတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။မွန်ပြည်နယ်ရှေးမြို့နယ်စစ်တပ်သတင်းပေးလို့တတ်မှတ်ခံထားသူကိုရှေးဘလူးဖွဲ့ကပြစ်ခတ်ရှင်းလင်းပြီးအပြန်လမ်းမှာစစ်တပ်နဲ့တိုက်ပွဲဖြစ်ပွားကြောင်းရှေးဘလူးကောင်းဆောင်ကတရားဝင်ပြောပါရယ်မတ်လ15ရက်နေ့မနက်၈နာရီခွဲအချိန်မှာရှေးမြို့နယ်ကျောင်းကုန်းအုံတော်ရက်ကွက်မှာနေထိုင်တဲ့စစ်ကောင်စီသတင်းပေးလူမိုးရေးကိုရှေးဘလူးဖွဲ့ကပြစ်ခတ်ရှင်းလင်းပြီးအပြန်မှာစစ်ကောင်စီတပ်နဲ့တိုက်ပွဲထပ်မံဖြစ်ပွားခဲ့ကြောင်းစစ်ကောင်စီဘက်ကထိခိုက်သေးဆုံးသူရှိကြောင်းရေဘလူးဖွဲ့ကောင်းဆောင်ကပြောပါရယ်လင်မိုးကြီးကိုရှင်းလင်းပြီးချိန်မှာတော့ရေဘလူးဖွဲ့နဲ့စစ်ကောင်စီတပ်တို့ထိတဲ့တွေ့ပါရယ်ပြီးတော့ပြစ်ခတ်မှုခဏဖြစ်ခဲ့တဲ့စုံလမ်းမှာလည်းကျွန်တော်တို့အပိုင်ဆောင်ပြစ်ခဲ့တာကျွန်တော်တို့ကားစီဆုံရှုံခဲ့တယ်လို့ရေဘလူးကောင်းဆောင်ကပြောပါရယ်လင်မိုးအောင်ကစစ်တပ်အတွက်သတင်းပေးလောက်ကန်ပြီးတော့လောင်းကစားတန်းကန်ကြောင်းစစ်တပ်ထဲကိုတောက်ရောက်အိပ်ပြီးစစ်တပ်အရာရှိစစ်တပ်နဲ့အတူတောက်ရောက်ပြီးတော့သတင်းပေးလောက်ကန်နေပါရယ်ရှေးဘလူးဖွဲ့ကတော့မွန်ပြည်နယ်ရှေးမြို့နယ်စစ်တပ်လက်အောက်ခံသတင်းပေးရေးစစ်တပ်နယ်ရှယ်ရီထောက်တန်နေပြည်စောထီတွေကိုအထူးကပြစ်မှတ်ထားဦးတည်တက်ခိုက်နေတဲ့တော်လန်ရှေးဖွဲ့စီဖြစ်ကြောင်းသိရပါပါတယ်ရှင်။နောက်ထပ်တင်ဆက်ပေးချင်တာကတော့နိုင်ငံတော်တမန်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ရဲ့အမှုတချို့အထူးယူကန်တက်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။နိုင်ငံတော်ရှေ့အတိုင်းအမေခံပုဂ္ဂိုလ်ထောင်ဆန်းစုကြည်အပေါ်စစ်ကောင်စီလောက်ကန်တရားဝင်တွေကချမှတ်ထားတဲ့ပြည်ထောင်နေနဲ့ပတ်သက်ပြီးတော့အမှုတချို့ကိုအမြင့်ဆုံးတရားမှာအထူးယူကန်နေဆက်လက်တက်မှာဖြစ်တယ်လို့တရားရေးသားဝန်ကသိရပါဗျ။အထူးယူကန်တင်နိုင်မှုအတွက်ကိုလည်းအတိုင်းအမေခံပုဂ္ဂိုလ်ကနေပြီးတော့အကျဉ်းထောင်တွေကနေပြီးခဲ့ဖေဖော်ဝါရီလကတည်းကရှင်းနေအဖွဲ့ကိုကိုယ်စားလှယ်လွှဲစာတွေကြောက်ကလူကနေတက်ဆက်ပြီးခဲ့လို့ဆိုပါတယ်။ထောင်ဆန်းစုကြည်ကိုစေုပ်စုကဆွဲဆိုထားတဲ့အမှုတွေအနက်နောက်ဆုံးလက်ချက်အဂရိအမှုငါမှုကိုပြီးခဲ့တဲ့ဒီဇင်ဘာလ30ရက်နေ့က၆နံပြစ်ဒဏ်နဲ့ချမှတ်တာပါ။နောက်ဆုံးချတာအမှုတွေကတိတ်မကြသေးတဲ့အစောပိုင်းကနေအမင်းချထားတဲ့အမှုတွေကိုအချွေယူကန်တယောက်တာဖြစ်နိုင်တယ်လို့အမြင့်ဖော်လို့သူတရားလွှတ်တော်ရှင်နေတူကပြောပါရယ်။
to you can sura garo dana song set mula show ni ga ni chame yin no asu kan tay yare aku amain ni chara garo tia yun ni ga ni sura tain ta ji lut daw ri ko tay ya me ai ga pe chare su ma pi daw su lut daw ko da ba re tay yare pi ro ma na ba chai ara ga pe bi su bi to you can song yi khoyong go twa ra po pi daw su tia lut daw ma shi de tia tu ji we kong ba re khoyong ga song phyat pho su yin no to you can tay yare lo pyo ba re atat khona session ni shi bi phit de taw san su ji ko sit de ga ana thain mi na pai ma a mu paw sat go mu ne tia swet swet pi lo ai the ga a mu re twa thaw na su su paw 33 ne thi cha mat tha ba re pi ga re a pi da a main cha tha de a mu re ana a shu kan ni ye a chin ni go a to you can ban na mu tat me swa go taw san su ji ye shin ni ya phwe go siu su ga kan tat pai pe na myu re lo twa a twa shwe shwe lin lin ma ti ya ba u tu taw san su ji ye a khwin ye ga ro a shu kan twe go lak khan cha na tan ne u re a chalet twe a mya ji shi de lo tia lo taw shin ni ga pya ba re ana thain pi lo siu su la auk khan tia aung ni tama a shep a shu kan ni ne patat pi ko sia ka no law ko na phat cha na chin ma shi ba ne a ne chin ne pe cha ri ko lou le shi de lo tia lo taw shin ni tu ga pya ba re man ga ro a shu kan sura ga ro siu su ne pyo pyo ni de che u ko a pye pe ha thuru ye a khwin ye ba lo mu la a mai ko nyin bwa ni lo tet la de patama a shu kan ma re pe cha ri lou ni de cha ri ko ro u re ne a nyi nyin nyu mu le ma shi u da tia aung ni paw ma lo lat swa sin pai ko ma ya lo paw lo tu ga pye cha kai da le phit ba de shin Not at the Sabi Zena Garo, Bakoku, Kaya, a drama, Shire, Munere, Dayan Sega, Lena, where you would drop it, Tara Muziki, Satishi, the Michelo Busalo, Nusu, Surrendering or Disabi, the Marishin, Bakoku, Kaya, Dayan Sega, Lena, where you would drop it, Tara Muziki, San and Better Bureau, the Shi, the Michidown, go to lay a two, Gumadu, Dayan. စင်ဖြူစစ်ကြောင်းရှယ်တရှယ်မှုတူတူရဖို့မှုကြီးစောစလုံးကပြောပါတယ်အဲ့ဒါကတော့သူတို့လာပြီးတဲ့ဘတ်စခွန်နဲ့တင်းတွေစနမတိဘူးဘသူပေးလဲပဲဟာလဲမသိဘူးတော်လိုင်းမှာလာပြောလို့ရတယ်ဖုန်းဆက်လို့ရတယ်လိုင်းပေါ်မှာရှောက်တင်လိုက်ရှောက်ရင်းလိုက်နဲ့သူတို့မအောင်မြင်ခြင်းဘူးလားရှန်သူကရက်ခွဲလိုက်သူခွဲဖို့လုပ်နေရမသိဘူးလားအေးစစ်စစ်လာပြောရင်ရှာတယ်အဲ့လိုမလုပ်သင့်ဘူးလို့ ပိုးစလုံးကပြောပါတယ်ရခုခဲ့သူကိစ္စတွေနဲ့ဖက်တွေ့ဆုံပြီးတော့စကားအေးစစ်ပြောလို့ရကြောင်း တခြားကိစ္စတွေနဲ့ပတ်သက်ပြီးတော့ခေါင်းကိုက်နေကြအခုလိုရက်ကထလန်ချက်ဖို့ဆိုကြပြောပါရယ်ဆွေးနွေးရတယ်အာနာရှင်အာနာယူကိုမကြိုက်တာအာနာရှင်အာနာယူကိုအမြင့်ဖြတ်ဖို့အချင်းချင်းဘရောမှာသစ္စာမဖောက်ဘူးမားရဲဟာကိုပြင်ရမယ်မှန်တာကိုအားပေးရမယ်အဲ့ဒါကျွန်တော်စိတ်တက် တရင်တစေကကျွန်တော်လည်းမကြဘူးလို့ပုစလုံးကပြောပါရယ်လက်နက်ကြီးစမ်းလာဝရဲသူတွေကိုအမြဲတမ်းရှောင်ချနေကြအမြဲရရှိမှုတွေကဲ့သို့အရှုံးတွေလည်းရှိကြအလိန်ခံခဲ့ရဘူးတဲ့သူတွေလည်းရှိကြပြောပါရယ် အာနာရှလအောက်ကတဘုံလောက်ကတော့ကိုဘက်ကိုပါနေပြီကိုလူတွေမညီညွတ်ရင်တော့ဘယ်အချိန်တော်လန်ရှိအောင်မြင်မလဲသူတို့လမ်းနဲ့သူတို့သွားမှာပဲလို့ပြောပါရယ်လူတိုင်းမှာအားနဲ့ချက်တွေရှိကြအောင်ရှိခုပတ်စံရှိတွဲနေတဲ့ပုံကကြာမျက်နေပြီဖြစ်ကြောင်းဗတ္တရာရနေဖြစ်ပြီးတော့ပခုတ်ကိုတရင်တစေပစံမဟုတ်ကြောင်းကိုလည်းပူဆလုံးရဲ့စနေဖြစ်သူကပြောပါရယ်လိုင်းပေါ်မှာကတော့ မဆိုင်ပေါ်တဲ့အချိန်မှာကတော့ကောင်းကောင်းမပြောလို့လားမသိဘူးအမားကလည်းလူများပြီးတော့နောက်တစ်ခါတလေမှာကတော့လိုင်းမီမိတစ်ချက်မိစနေလို့ပြောပါရယ်ပူဆလုံးထံကနေလက်နှက်တွေဝယ်ယူပေးဖို့အတွက်ကိုဘတ်စခွန်နဲ့သိန်းက69စက္ကန့်တခုကိုအောင်မြင်စွာသိမ်းပန်းနိုင်တဲ့ငွေတွေဖြစ်ကြောင်းယခုဖြစ်စင်မှာကတော့ပူဆလုံးတို့ဘက်ကလည်းငွေတွေကိုပြန်လည်ပေးရပါကလက်ခံစကားပြောသွားမှာဖြစ်ပြီးတောင်းမှန်တဲ့အချိန်ကိ
မှတ်မိတဲ့သဘောသူတို့ယူတဲ့သူကတော့ပေါ့ပေါ့ပါလေးပဲလည်းနဲ့အကုန်နံပြီးတော့လည်းဘာမှဖြစ်ဘူးခင်ရတဲ့သူကတော့တနှုံနှုံနဲ့ကျွန်တော်ရဲ့ကိုပိုင်ငွေလည်းမဟုတ်ဘူးဒေါ်လာရင်းအတွက်ငွေတွေဒီပစ္စည်းတွေသာရရင်တော့စကန်သိမ်းဖို့ခဏပဲလို့ပြောပါရယ်2021စက်တင်ဘာလ9ရက်နေ့ဖလူလေးစကန်မှာစောစလုံးထံကနေပစ္စည်းနှန်းငွေဝယ်ရမှာလဲအဆင်ပြေခဲ့ကြောင်း2021အောက်တိုဘာလ9ရက်မှာဒုတိယကြိမ်စောစလုံးနဲ့စနေဖြစ်သူ A9 Forum ထံပစ္စည်းဝယ်ယူရမှာအဆင်ပြေလို့ပြောပါရတယ်။တိုးတော်လည်းပဲ2021အနွေမှာ17ရက်နေ့မှာပစ္စည်းဝယ်ယူဖို့အတွက်ဘတ်18သိန်းနီးပါးခန့်ကိုစောစလုံးရဲ့စနေ A9 Forum ဝယ်သူပေးရပြီးတော့ရင်းငွေပေးရချိန်မှာတော့ A9 Forum ပစ္စည်းလက်ခံရယူခဲ့ပြီးဘလာစာအတွင်ပစ္စည်းစင်းတဲ့တို့ကဖလူလေးစက္ကန့်ရှိသူအိုင်ကျူနဲ့ခွဲမှုကိုနှခမ်းမှုတို့ကိုလူသက်သေဖြစ်နေရှိရလို့လည်းသိရှိရပါတယ်။ထို့နောက်စောစလုံးရဲ့ဖလူလေးစခန်းကိုစစ်ကောင်စီတပ်တွေက2022ဇန်နဝါရီ14ရက်နေ့မှာဝင်ရောက်ဆင်းနှင်းပြီးတော့နှစ်လကြာစောစလုံးခုလို့ရကြောက်ခတ်တွေကိုတွားရောက်ပြီးတော့ပစ္စည်းတွေပြန်လည်ပေးရဖို့တောင်းဆိုခဲ့ရမှာအဆင်မပြေဖြစ်ကြောင်းကိုလည်းဒီရဲကြကရှင်းပြခဲ့ပါတယ်။ဖလူလေးစခန်းသိမ်းပိုက်ခံရပြီးနောက်ဘူးစလုံးကကောတူလေးအာမေအဖူးနယ်သားမြလက်အောက်ကိုခုလုံခဲ့ပြီးလက်မဆက်သွဲခက်ခဲမှုကြောင့်အသက်နဲ့ဆွံ့ရတဲ့အတွက်မရောက်ရှိပဲလက်ရှိချိန်ထိပန်းငွေ18သိန်းမှလက်နက်တွေရရှိသေးခြင်းမရှိကြောင်းပြောပါရယ်။
Bangwe, second at the Bitsi Bewail and Adre AK-47 M16 Kunasako Mama Sashia Lena Amya Piaja, we Bitsi Tara Lepipare, Dolanjima, Tabu Down Nigolo Sanidu to Ugap Yosakia Lepipare. โอเคပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးကြရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲနောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့ဆောင်ရွက်ကြည့်ရှုအားပေးနားဆင်လို့ရပါပါရှင်နောက်ဆက်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတရှိပါတယ်ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်